အခုညောင်မင်းသားတီးမယ်ဆိုညောင်မင်းသားမှာပြက်မဲ့ပြက်လုံးညောင်မင်းသားမှာတီးမဲ့တချင်းညောင်မင်းသားမှာတီးမဲ့ဒီလုံးဘယ်အလူမှမတီးပါဘူးအဲကျွန်တော်ဒီလိုလေးသတ်မှတ်ထားပါတယ်ဒါပေမဲ့လို့အခုဒါညောင်မင်းသားမှာကတော့ညောင်မင်းသားရဲ့ကျွန်တော်တီးတာဦးဖျားဖျားတီးပေးတာနော်တီးခွင်းဆိုကျွန်တော်ဘယ်မှသိမတီးကျွန်တော်အလွန်တီးခဲ့တာကျွန်တော်ရီကားရဲ့သမင်ညာရဲ့ပေါဝဲရဲ့ညောင်ခွဲရဲ့ဟောလည်းပြောညာကြီးလည်းပြောကဲသားပုံနိုင်တီးတဲ့အလူဝဲဟုတ်ကြည့်ကြည့်အောင်နော်သားပုံနိုင်တီးတဲ့အလူဝဲသားပုံနိုင်တီးတဲ့အလူဝဲပျော်ရွှင်ရာချင်းချင်းသက်သက်ပျော်ရွှင်ရာချင်းချင်းသက်သက်သားပုံနိုင်လေးတီးတဲ့အလူဝဲသားပုံနိုင်လေးတီးတဲ့အလူဝဲပျော်ရွှင်ရာချင်းချင်းသက်သက်ပျော်ရွှင်ရာချင်းချင်းသက်သက်တန်ထိုင်ဆိုးလို့ရွှေအလူဝဲတန်ထိုင်ဆိုးလို့ရွှေလူဝဲလူနေတော်ဝဝကွယ်ကွယ်လူနေတာဝဲဝဲကွယ်တော်အေးသွဲဝင်းတို့ရွှေလူဝဲတော်အေးသွဲဝင်းတို့ရွှေလူဝဲမောင်စွမ်းတဲ့အောင်တို့ရွှေလူဝဲမောင်စွမ်းတဲ့အောင်တို့ရွှေလူဝဲမမေသွဲဆိုးလို့ရွှေလူဝဲမမေသွဲဆိုးလို့ရွှေလူဝဲညောင်မင်းသားရွာကရွှေလူဝဲညောင်မင်းသားရွာကရွှေလူဝဲဒီလိုစေတနာရှာမရှာတယ်ဒီလိုစေတနာရှာမရှာပဲအလူဝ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 ဲဒီနေ့မဟာရွှေအလူတော်ဝဲစေရနာကောင်းလိုက်တဲ့ဒီအလူရှင်ဆုံးတွေလူပဲဆုံးရဲ့နောက်မကျော်တဲ့ဒီတော်တွေစေရနာကောင်းလိုက်တဲ့ဒီအလူရှင်ဆုံးတွေလူပဲဆုံးရဲ့နောက်မကျော်တဲ့ဒီတော်တွေအနေလုံးဖိတ်လို့ကျွေးနေတာအလူကြီးတန်းကြီးပေးတာပါစားကြပါဗျာတောက်ကြပါဗျာဖေးရုံလေးတော့ကြပါဗျာအနေလုံးဖိတ်လို့ကျွေးနေတာအလူကြီးတန်းကြီးပေးတာပါစားကြပါဗျာတောက်ကြပါဗျာဖေးရုံလေးတော့ကြပါဗျာအစစ်တမ်းမခွဲတဲ့ဒီလူပါစားရင်လိုပဲစားကြအလူဝဲအလူဝဲဒီနေ့မဟာရွှေလူတော်ဝဲဒီစေနာကျုံးမေမှာဒီလိုလူမျိုးတွေဒီစေနာတွေကျုံးမေမှာဒီလိုလူမျိုးတွေရွှေပရိသတ်မြေမှာပေါက်လို့ဒီအလူရှင်တို့အိမ်တွေဟာမိသားစုနဲ့တာတာယာလူတကာဒီသချင်းထဲမှာအလူဂုံပြူတေးနေမို့ပေါ့ကျွန်တော်ဆူတောင်းပေးခဲ့တာပါရွှေပရိသတ်မြေမှာပေါက်လို့ဒီလူရှင်တို့အိမ်တွေဟာပါတယ်လေစိတ်ကလေးများပြောကြွယ်ဝလို့ကိုယ်စိတ်၆ပါးယောဂကင်းပါမြေကြီးတွေကပရိသပင်ရွှေပရိသပင်ငွေပရိသပင်ပရိသပင်တွေပေါက်နေမပြီးသေးဘူး96ပါးယောဂလည်းခင်းရမယ်ဟုတ်တယ်နော်ပတ်စံနေရှိပြီကျမရေမကောင်းလို့မရဘူးအဲ့တော့96ပါးယောဂလည်းခင်းရမယ်ရွှေပရိသငွေပရိသလည်းအိမ်ဝင်လေးကပေါက်မယ်96ပါးယောဂလည်းကင်းမယ်အဲ့ဒီကနေပြီးတော့မိသားစုနဲ့တာယာကြပါစေလို့မေတ္တာပို့ပြီးတော့ဆုတောင်းပေးခဲ့ပါတယ်ရွှေပရိသငင်းမှာပေါက်လို့ဒီလူရှင်တို့အိမ်ကြီးဟာစေတနာဘောဒေဝလို့ကိုယ်စိတ်၆ပါးယောဂကင်းပါမိသားစုနဲ့တာယာမိသားစုနဲ့တာယာဒီအလူပြီးလို့တိုက်တဲ့ကားစီမာစီရီနဲ့ဒီစုကြီးကြီးပေါက်စေရဒီလေးလေးပေါက်စေတာတာဘုံနိုင်ဆိုင်လို့မဟာဒီလေးတာဘုရားတော့ပြောနေတာတာဘုံကြီးတဲ့လူဝဲတာဘုရားကြီးတဲ့လူဝဲရောရွှေရစိတ်ကြီးတဲ့ရောရွှေရစိတ်ကြီးတဲ့တာဘုံနိုင်လေးပြီးတဲ့လူဝဲတာဘုရားကြီးပြီးတဲ့လူဝဲရောရွှေရစိတ်ကြီးတဲ့ရောရွှေရစိတ်ကြီးတဲ့ဦးတန်းထိုင်ဆိုးရဲ့ရွှေလူဝဲဦးတန်း
ဒီမဲ့အလှကလူမလည်းမကောက်မလီအလှကလူမအားထားတဲ့အားကိုတဲ့မိဘနှစ်ပါးလည်းရှိသေးတယ်ဟုတ်တယ်နော်ဦးသိန်းပိုင်တို့ရွှေလူဝဲ ဦးသိန်းပိုင်တို့ရွှေလူဝဲ အဖိုးရှိသေးတယ်အဖိုးဦးရွှေမျိုးဦးထိပ်ပန်းစင်နေတဲ့ဟောဦးရွှေမိုးတို့ရွှေလူဝဲ ဦးရွှေကိုတို့ရွှေလူဝဲ ဦးသိန်းပိုင်တို့ရွှေလူဝဲ ဦးသိန်းပိုင်တို့ရွှေလူဝဲ အလှကမိဘတွေနဲ့မူထားတဲ့လူတွေကဘုံနိုင်ရဲ့ထဲဆူသွားတာအားတော့ဘုန်းကြီးတွေကြအရေးလုံးမသွားဘူးလို့ဦးဝိမလာကြီးကပြောမှသိုးပါသေးတယ်နော်ရှင်အာရောကလည်းသူ့တွေကအများကြီးချလာတာဘုံနိုင်ငါကြမပြောဘူးလို့ဖြစ်မှဆိုလို့ဆရာတော်တွေရဲ့နာမည်လည်းပါအောင် အဲ့ဒါလည်းပါမ ဘုံပြူဟိုကြောရမယ်ဟုတ်တယ်နော်ဦးနေတယ်နော်ကိုမိုးကျော်မြင်လား မြေပါလေဟိုကလေးမလေးအကုန်လုံးစားတဲ့လူစားသွားတဲ့လူတော့ ဩဥအာလောကရဲ့ရွှေလူဝဲ ဦးအာလောကရဲ့ရွှေလူဝဲ ဆရာတော်ဥအာလောကရဲ့ရွှေလူဝဲ ဆရာတော်ဦးအာလောကရဲ့ရွှေလူဝဲ ဦးဝိမလာရွှေလူဝဲ ဦးဝီမလာရဲ့ရွှေလူဝဲ ဆရာတော်ဦးဝိမလာတပည့်ရွှေလူဝဲ ဆရာတော်ဦးဝီမလာတပည့်ရွှေလူဝဲ ဦးရွှေမိုးတော်ရွှေလူဝဲ ဦးရွှေကိုတို့ရွှေလူဝဲ ဦးသိမ့်ပိုင်တော်ရွှေလူဝဲ ဦးသိန်းပိုင်တို့ရွှေလူဝဲ တော်ပေါက်ပေါက်တော်ရွှေလူဝဲ တော်ကောက်ကောက်တို့ရွှေလူဝဲ ဦးတေဝင်းတော်ရွှေလူဝဲ ဦးတင်ဝဲတို့ရွှေလူဝဲ တော်မြောင်ဝင်းတော်ရွှေလူဝဲ တော်ပြဝဲတို့ရွှေလူဝဲ ဒီလိုစေတော်ရှာမရှာပဲ ဒီလိုဒီလာသာမရှာတွေ မောင်ဆွမ်းတဲ့အောင်တို့ရွှေလူဝဲ ပေါင်းစပ်အောင်တို့ရွှေလူဝဲ အမေသွဲဆိုးတော်ရွှေလူဝဲ အမေတို့တို့ရွှေလူဝဲ ဦးတန်းတိုက်ဆိုးတော်ရွှေလူဝဲ ဦးသားတိုင်းတို့ရွှေလူဝဲ တော်အေးသွဲဝင်းတို့ရွှေလူဝဲ အဲ့ဒီဝဲတို့ရွှေလူဝဲ ရေတခါတော့ယူခဲ့ဦး ဒီတစ်ခါလာ ညမှာဘာမှလည်းမသိဘူးအဓိကတွေဆိုပါပြောနေမှာ အဓိကတွေဆိုတာပဲအဓိကတွေပဲ ဆရာတော်ဦးဝင်းမလားဒါဂုံပြူကတိလာဆုချတယ်အများကြီးပဲ ဟုတ်တယ်ဦးကလောကဆူချ ဥအောင်ကလည်းဂုံပြူကမှာပဲ ဟုတ် ဒါလည်းဆုချတယ်အများကြီးပဲ ဟုတ်တယ်လေ ကျိုးကျေးဇူးလည်းကြီးတယ် ကြီးတယ်လေ အလူတကအလူမှလည်းဒါဂုံပြူကမှာပဲသူကလည်းဆုချတာပဲလေ ဟုတ်တယ်လေ ဟိုဒီထဲမှာပေါက်ပေါက်တို့ကလာလည်းမလာဘူးသူတို့ကလာဆိုလို့ လာပါတယ် လာပါ ပေါက်ပေါက်လဲလာတယ်ဝင်းဝင်းလဲလာတယ်အကုန်လာပါပြီ လာပါပြီလား လာလိမ့်မယ် ဟို